အရန်လှတဲ့ idea နဲ့ဖန်တီးရတဲ့အခန်းလေးတစ်ခုရအောင်လို့ပြပါမယ်ဥမာဒါမျိုးအရန်မိုက်တယ်ဒေတာကြီးကြီးပပလည်းအာကျွန်တော်ဒီ design တွေကော့ကိုဖန်တီးပြီးလုပ်ယူလို့ရတဲ့ဟာတွေလည်းဖြစ်တယ်လို့ default တွေကလည်းတကယ်ဈေးသက်သက်သာနဲ့ဝယ်လို့ရတယ်အဲ့တော့ပထမဆုံးအခန်းကိုဆေးတုံမယ်အခန်းဆေးတုပ်ဖို့လိုတယ်ဆိုရင်ပေါ့ဆေးမတုပ်ခင်မှာအခန်းတစ်ကောက်ကိုဖွင့်လာမယ်ပြီးလို့ရှိရင်လေပံကကောင်းကောင်းနဲ့ကျွန်တော်ပုတ်ထားရမယ်အဲ့ဒါမှတက်ရှူကအဆင်ပြေတယ်မနှုတ်ဆိုလို့ရှိရင်ကြီးသွားလိမ့်မယ် professional ပစ္စည်းတွေမသုံးမနဲ့ကျွန်တော်အခန်းကိုဆေးတုပ်ပြမယ် roller တို့ဆေးတုပ်တန်တို့ပြီးလို့ရှိရင်နောက်ထပ်အမျိုးစုံလုပ်မယ်ဒါပေမဲ့တကယ် roller တို့ဆေးတုပ်တန်တို့နဲ့ဆေးတုပ်အောင်လောင်းလဲကျွန်တော်တို့တိတ်မကြွအောင်ထင်တယ်အဲ့တော့ roller အစားမှာကျွန်တော်တခြားပစ္စည်းသုံးလိုက်မယ် sofa တုံးလေးတွေပဲဖြစ်ဖြစ်အဲ့တော့ sofa တုံးလေးတွေနဲ့ဆိုလို့ရှိရင်ဆေးရတောင်းတောင်းဘဲမှတိတ်မစင်းတော့ဘူးပြီးလို့ရှိရင်ဈေးလည်းတက်လာတယ်ဒီပေါ်ဒီပုံမှာဝင်မလဲဆိုတော့အရင်ဆုံးပြမယ်။အဲကျွန်တော် Google Map ဖွင့်လိုက်မယ်။ကျွန်တော် Google Map ဖွင့်ပြီးလို့ရှိရင်ဒီမှာကျွန်တော်ရန်ကုန်နဲ့ဝင်လိုက်ပြီးရင်မကန္နလန်ပြီးရင်စုလင်မှာနော်။ Asia Plaza မှာ Asia Plaza လမ်းထဲမှာဝင်လို့ရတယ်။ Asia Plaza ဘယ်ထားမှရှိတယ်ဆိုတော့ပြမယ်။ဒီမှာစုလင်ပြီးရင်ဒီမှာပူဂျုပန်းချန်လမ်းပြီးရင်မှာပန်ဆိုဒန်ခုံးကျော်တရားရှိတယ်။ပစရံကုန်းကျော်တရားရဲ့ဒီဘနာကိုလာရင်မှာတလန်းနှစ်လန်းမြောက်ထဲမှာအီရှာပလာဇာနဲ့လမ်းရှင်နှစ်လန်းမြောက်မှာအဲ့နှစ်လန်းမြောက်ကအလေလောက်ကိုဝင်သွားပြီအလေလောက်ကိုဝင်သွားရင်ဒီမှာအဲ့လိုဒီနားမှာရှိသမျှဟာတွေအားလုံးကတော့ဖော့တွေရောင်းနေဆိုင်နေပြီပဲဒီနားမှာအဲ့တော့ဒီနားတဝိုက်မှာပဲရှိနေတယ်ဒီလမ်းနဲ့ဝင်သွားလိုက်ဒီလမ်းနဲ့ဝင်ပြီးတော့အဲ့ဒီအီရှာပလာဇာရဲ့ဒီတိုက်ထဲဝင်သွားလို့ရှိရင်ဒီအတွင်းထဲဝင်သွားလို့ရှိရင်အဲ့မှာဖော့တွေရောင်းနေဆိုင်နေတွေ့လိမ့်မယ်အဲ့ဒီမှာအကုန်လုံးအဲ့လိုစူပါတွေကျောင်းဟိုအဲ့ရလောက်တဲ့ဖော့တွေအဲ့လိုမျိုးဖော့အစ်တီအများကြီးရောင်းနေပြင်ဈေးလည်းအရန်တက်တာလည်းသူရှိမှာဝင်သူမှာဒါတွေပဲရောင်းလာဆိုတော့ဒါထိတ်ကဒီဖော့သားတွေမြုပ်မနေစေနဲ့ပြီးလို့ရှိရင်ဖိပြီးမဆွဲနဲ့ဖိပြီးဆွဲလို့ရှိရင်လည်းဟိုအရင်ဟိုကပြောရလိမ့်မယ်အဲ့တော့ကျွန်တော်အစီအစဉ်လောက်နဲ့ဟိုတားအိဖိမဆွဲနဲ့ပြတ်တော့ကိုဖွာဆွဲပြီးနောက်တစ်ချိန်ပြန်ဆွဲနောက်တစ်ချိန်ပြန်ဆွဲဆိုရင်သူကညီပြီးပြတ်သွားလာလဲလာညီနေအောင်ပြတ်သွားတယ်
ခုတ်ပဲ TV TGG အသင်း on ဆိုတာမျိုးဖြစ်ဖြစ်အမှလုံးဝ reverse ဆိုတာဘာမှရှိတော့ပါဘူးပြီးအခန်းလည်းအရင်လာပါလိမ့်မယ်တက်တက်ရရင်လည်းဟုတ်ပြီအားလုံးကျေးဇူးတင်ပါတယ်အဆင်ပြေဖို့ပြောင်းလဲပါတယ် bye bye